ပြောမယ်ရုပ်ချင်းဇလန်းတွေကလို့မမမျိုးကြီးသူကိုမမမျိုးကြီးသူကိုရောသားရဲ့နှလုံးသားမှာဆွေးလန်းလို့ချာပုံမခွေဘူးသစ္စာတွေဆိုဝေမတော်ဘူးမြတ်တာတွေပို့တယောက်နဲ့တယောက်မခွေနိုင်မခေါ်ရသလိုဇလန်းစာကခံနာရပြိုချစ်ကြောင်းလေးဖွင့်အားပြောမယ်ရုပ်ရှင်ဇလန်းတွေကလို့မမမျိုးကြီးသူကိုမမမျိုးကြီးသူကိုရွာသားရဲ့နှလုံးသားမှာဆွဲလန်းလို့ချာဖို့မခွဲဘူးသစ္စာတွေဆိုဝေမတော်ဘူးမြတ်တာတွေပို့တယောက်နဲ့တယောက်မခွဲနိုင်မခေါ်ရဲသလိုဇလန်းစာကခံနာတဲ့ပြိုအချင်းတန်တော်လေးထားတော်ရဲ့ကျွန်တော်ကိုခွေတော်တဲ့ရောသားအသေးကိုမမမျိုးကြီးသူကိုအိုးမမမျိုးကြီးသူကိုလွမ်းစာရီပွေးတဲ့ချင်းတွေဆိုမမေ့နိုင်လို့လွမ်းမြေကြီးတွေဆိုမမမျိုးကြီးသူရဲ့ခဏလေးလာပြီးလူကိုပြူစားတယ်အချက်မပြပါပဲအသေးကိုခွေးကသူဆောင်တော်တယ်ပတ်သက်ခဲ့ဘူးသမျှရဲ့အမတ်တရားတွေနဲ့ပုတ်ကွယ်ကျုပ်ရင်မှာခမရကြောင့်မူနေတယ်ရုပ်ချင်းဇလန်းတွေကလို့မမမျိုးကြီးသူကိုမမမျိုးကြီးသူကိုရောသားရဲ့နှလုံးသားမှာဆွေးလန်းလို့ချာပုံမခွေဘူးသစ္စာရဆိုဝေမတော်ဘူးမြတ်တာတွေပို့တယောက်နဲ့တယောက်မခွေနိုင်မခေါ်ရဲသလိုဇလန်းစာကခံနာရပြိုချင်းတန်တော်လေးထားတော်တဲ့ကျွန်တော်ကိုခွေတော်တဲ့ရောသားသေးကိုမမမျိုးကြီးသူကိုအိုးမမမျိုးကြီးသူကိုလွမ်းစာရီပွေးတဲ့ချင်းတွေဆိုမမေ့နိုင်လို့လွမ်းမြေကြီးတွေဆိုမမမျိုးကြီးသူရဲ့ခဏလဲလာပြီးလူကိုပြူစားတယ်ပါပဲအသေးကိုခွဲကယူဆောင်တော့တယ်ပတ်သက်ခဲ့ဘူးသမျှရဲ့အမတ်တရားတွေနဲ့ပေါ်ကွယ်ကျုပ်ရင်မှာခမရကြောင့်ငိုနေတယ်မမမျိုးကြီးသူရဲ့ခဏလေးလာပြီးလူကိုပြူစားတယ်အချက်မပြပါပဲအသေးကိုခွေးကယူဆောင်တော်တယ်ပတ်သက်ခဲ့ဘူးသမျှရဲ့အမတ်တရားတွေနဲ့ပုတ်ကွယ်ကျုပ်ရင်မှာခမရကြောင့်ငိုနေတယ်ပတ်သက်ခဲ့ဘူးသမျှရဲ့အမတ်တရားတွေနဲ့ပုတ်ကွယ်ကျုပ်ရင်မှာခမရကြောင့်ငိုနေတယ်ပတ်သက်ခဲ့ဘူးသမျှရဲ့အမတ်တရားတွေနဲ့ပုတ်ကွယ်ကျုပ်ရင်မှာခမရကြောင့်ငိုနေYeah.